ဥရောပသမဂ္ဂအကြီးကြီးအဆူလာဘွန်ဒါလင်းနဲ့ပြည်သူသမ္မတမက်ခရွန်တို့ဟာတရုတ်နိုင်ငံပေကျင်းမြစ်ကိုအလဲဘက်သွားရောက်ပြီးတရုတ်သမ္မတရှီကျင်းပင်နဲ့တွေ့ဆုံခဲ့ပြီးနောက်ရှီကျင်းပင်ဟာရုရှားယူကရိန်းစစ်ပွဲကြောင့်မှငင်းချဲရေးပွဲစားအဖြစ်ပါဝင်လိုနေရလို့ထုတ်ဖော်ပြောဆိုကြပါတယ်။အနောက်အင်အားစုကတရုတ်ဟာရုရှားယူကရိန်းစစ်ပွဲမှာရုရှားဘက်ကပါဝင်ထောက်ပံ့နေရလို့အမြင်ရှိကြပေမဲ့ရှီကျင်းပင်ဟာမကြအသေးမီကရုရှားကိုသွားပြီးပူတင်နဲ့ဆွေးနွေးမှုတွေလုပ်ခဲ့တယ်လို့ဆလန်စကီးနဲ့လည်းစကားပြောဆိုလိုတယ်လို့ဥရောပသမဂ္ဂအကြီးအကဲဘွန်ဒါလင်းကဧပြီ6ရက်နေ့တွေ့ဆုံမှုအပြီးမီဒီယာတွေကိုရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်။တရုတ်သမ္မတရှီကျင်းပင်ဟာဆလန်စကီးနဲ့ဆွေးနွေးစကားပြောဆိုလိုစိတ်ရှိနေတာကစိတ်ဝင်စားစရာကောင်းပါတယ်။သူတို့ပြောဆိုဖြစ်ကြဖို့ကနေရာနဲ့အချိန်ရွေးဖို့ပဲလိုတော့မှာပါလို့ဘွန်ဒါလင်းကပြောသွားခဲ့ပါတယ်။ဘွန်ဒါလင်းနဲ့မက်ခရွန်တို့ဟာရှီကျင်းပင်နဲ့မိနစ်90ကြာတွေ့ဆုံမှုပြီးအပြုသဘောဆောင်တဲ့ဆွေးနွေးမှုတွေကိုလုပ်နိုင်ခဲ့တယ်လို့ဆိုပါတယ်။ရှီကျင်းပင်ကိုယ်တိုင်ကဇလန်စကီးနဲ့တွေ့ကျင်တယ်ဆိုတာကိုတရားဝင်သတင်းဖော်ပြမှုမှာထည့်သွင်းဖော်ပြခြင်းမရှိပေမဲ့ရုရှားယူကရိန်းစစ်ပြင်းကြီးပြီးစပွဲဝိုင်းထိုင်ဆွေးနွေးမှုဖြစ်တည်လာရေးမှာအနောက်နိုင်ငံတွေကတရုတ်ကိုအကူအညီဝိုင်းပေးတဲ့ကြောင်းကမ္ဘာလုံးဆိုင်ရာအာဏာလွန်ဆွဲမှုနှစ်ချမ်းခွဲပြီးစစ်မဲ့ဖြစ်လာမဲ့အရေးမျိုးတွေမလုံဆောင်ကြဘူးပြောဆိုခဲ့တယ်လို့ဖော်ပြကြပါတယ်။တရုတ်ဘက်ကရုရှားယူကရိန်းစစ်ပြင်းကြီးစေနိုင်မဲ့လက်ညှိုချက်12ချက်ပါအစုကိုနှစ်နိုင်ငံလုံးကိုပေးပို့ထားပေမဲ့နေတိုးနဲ့အမေရိကန်ကရုရှားကိုစစ်လက်နက်အကူအညီတွေထောက်ပံ့ပေးနေရလို့စွပ်စွဲထားချက်ကိုတရုတ်ကငြင်းဆိုထားပါတယ်။